မင်္ဂလာပါခင်ဗျာ2019ခုနှစ်အောက်တိုဘာလနေ့တောက်တာနဲ့မြန်မာပိုင်းတည်င်းအစီအစဉ်ကိုအရနေရူဟင်ဂျာတည်င်းဌာနကနေစတင်တုံ့လွှဲနေပါတယ်ခင်ဗျာဒီနေ့တင်ဆက်သွားမယ့်နောက်ဆုံးရတည်င်းတွေထင်ပါရူဟင်ဂျာရဲ့မြန်မာကိုအစီအံတက်မှတောက်ခံခြင်းဒုက္ခစေတဲ့ခြံလက်ခံရေးကိုမြန်မာအရှင်မင်းလွတ်ဆောင်ဖို့ဂျပန်မျောလင်းခြင်းမြန်မာနဲ့ဖေးစပန်ကတိနေနဝဒုက္ခစေစကန်တွေတွားရောက်ချီရှုခြင်းပြင်းစတင်နေပါရခင်ဗျာကံကင်းနေမှာရှိတဲ့လူမှုအတိုင်းဝင်အလုံးကဒီသူလူတို့တွေလုံးလုံးဆိတ်ရှားစွာနေထိုင်ရင်းနဲ့မြင်လာတဲ့ဆင်ရဲရောလူငယ်တွေသူတို့စင်တာအလျောက်ဂုံတိတ်ကရှိစွာနဲ့လုံချုံစွာနေရပြန်လာနိုင်ရတဲ့အတွက်မြမဆွေရရဲ့တတိကဝဲကျုံကိုအစင်အဖွဲကတက်မှန်တော့ခံလိုက်ပါလိမ့်ခင်ဗျာဘင်္ဂောမြို့မှာမနေ့ကကျင်းပတဲ့52ကြိမ်မြောက်အစီအံနိုင်ငံခြားရေးဝန်ကြီးများအစီအဝဲရဲ့ပူတွေတော့ပြင်ချက်မှာအကူလို့ပေါ်ပြတာဖြစ်ပါလိမ့်ခင်ဗျာတစ်ဆင့်တည်းမှာပဲအစ်ဒီလူလူငယ်တွေကျင်လာရေးအတွက်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံခြားဒီနေ့ဝေဒီကိုထီရောက်စွာဆက်လက်ကျင်းပဖို့မြန်လင်းကျောင်းနဲ့ကုဖျာနာဥဆောင်တဲ့ရခိုင်ပြည်နယ်အကြံပေးကော်မရှင်အစီရင်ခံလာပါအကြံဖြူချတွေကိုအပြေဝဆက်လက်အကောင့်တဲ့ပေါ်ဖို့မြမအစိုးရကိုတိုက်တွန်းကြောင်းနဲ့အဲ့ဒီကျင်းရရှဲမှာပါရှိပါရယ်ခင်ဗျာဒါအပြင်ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပဋိပက္ခတွေကြောင်းဒုက္ခရောက်ရသူတွေရဲ့ဘဝတွေကျန်လေထထောင်နိုင်ရေးဆောင်ရွက်ပေးဖို့နဲ့ဝင်ကြပတိပကရဲ့အကြောင်းရင်းကိုလေးလာပြီးတက်ဆိုင်သူအားလုံးလက်ခံနိုင်အောင်ခိုင်မာချီရောက်တဲ့အပြင်ရှာဖို့တိုက်တွန်းတားသလိုမြမအစိုးရဖွဲ့စည်းတဲ့ရခိုင်ပြည်နယ်ဆိုင်ရာလွတ်လပ်စွာစုံစမ်းစစ်ဆေးရေးကော်မရှင်အနေနဲ့တာဝန်ယူမှုရှိစွာဆောင်ရွက်နိုင်လိမ့်မည်လို့ညွန်လင်းကြောင်းစသဖြင့်အစိုးရနိုင်ငံခြားရေးဝန်ကြီးများအစီအဝေးရေးဘုရေတော့ချင်းချင်းမှာဖော်ပြထားပါရခင်ဗျာဒီအတော်အတွင်းမှာပဲအစီအံဒေတာတွင်လူကုန်ကူးမှုတိုက်ချင်ရေးလုပ်ငန်းတွေအတွက်ဩစတြေးလျနိုင်ငံကအမေရိကန်ဒေါ်လာ55တန်တက်မှန်ကူညီမယ်လို့ကြေညာလိုက်ပါတယ်ခင်ဗျာဒါချင်းရကန်ချင်းနဲ့အရင်နဲ့ပတ်သက်လို့ဩစတြေးလျနိုင်ငံကစိုးရိမ်နေပြီးဝင်ကြာကြေညာအတွက်မြန်မာရောဘင်္ဂလားဒေ့ရှ်နဲ့ပါပူးပေါင်းဆောင်ရွက်ဖို့စတင်ရှိနေလို့ဩစတြေးလျနိုင်ငံရဲ့ဝန်ကြီးမာစီပင်ကအစီအံနိုင်ငံခြားရေးဝန်ကြီးများအီလာကာမြင့်ကုန်းမှာတက်တဲ့ပြောဆိုလိုက်ပါရခင်ဗျာမြမဆွေရအနေနဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေအပါအဝင်သက်ဆိုင်တဲ့လုပ်ငန်းတွေအလုံးအရှင်မင်းလောက်ဆောင်ပြီးတဲ့နောက်ယင်းလာတဲ့နိုင်ငံကရူဟင်ဂျာဒုက္ခစေတွေကိုဖြန့်လီခေါ်ယူနိုင်လဲမယ်လို့ညွှန်လင်းကြောင်းဂျပန်နိုင်ငံခြားရေးဝန်ကြီးဒါရိုကွန်နိုကပြောကြားလိုက်ပါတယ်မနေ့ကနေပြည်တော်ရှိနိုင်ငံခြားရေးဝန်ကြီးဌာနမှနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆောင်စစ်ကြီးနဲ့ဖူးတွေပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအစ်ဒီလိုပြောကြားလိုက်တာဖြစ်ပါတယ်ခင်ဗျာပထမဦးစွာမစ္စတာတာရိုကွန်နိုကတောင်ဆောင်စစ်ကြီးနဲ့မမအစိုးရတူတောင်းနေတဲ့ဒီမိုကရေစီချစ်ဆောင်ရေးလုံငန်းစဉ်တွေကိုဂျမားအစိုးရကအခွင့်အရေးပေးသွားမယ့်အကြောင်းအစားရှိပြောကြားဖြစ်ပါတယ်နိုင်ငံတော်အတိုင်ပါကံဖို့ကိုတောင်ဆောင်စုကြည်ကလည်းဂျပန်နိုင်ငံရဲ့အခွင့်အရေးကိုကျေသွတင်ကြောင်းမင်္ဂလာဒေ့ရှ်နိုင်ငံကရူဟင်ဂျာဒုက္ခစေတွေအရေးကိစ္စဟာမြန်မာနဲ့မင်္ဂလာဒေ့ရှ်နိုင်ငံကြားဖြေရှင်းရမယ့်ကိစ္စဖြစ်ပေမဲ့ကျန်နိုင်ငံတွေကဝိုင်းဝန်းခွင့်ရနေတဲ့အပေါ်ကျေသွတင်ကြောင်းချန်လီချေချာဖြစ်ပါတယ်ခင်ဗျာဂျပန်နိုင်ငံခြားရေးဝန်ကြီးသာရိုကွန်နိုဟာဖြစ်ခဲ့တဲ့နေ့အကောက်လာကတခြင်းအခုနေ့မတ်လမှာတခြင်းမြန်မာနိုင်ငံကိုလာရောက်ခဲ့ပြီးအခုတခြင်းဟာဒေါင်းကြီးမြောက်မြန်မာခရီးစဉ်ဖြစ်ပါလေမစ္စတာသာရိုကွန်နိုဟာမြန်မာနိုင်ငံကိုမလာရောက်ခင်ဇူလိုင်လ30ရက်နေ့ကဘင်္ဂလားဒေ့ရှ်နိုင်ငံခေါ်ဆိုတာမျိုးရှိရိုဟင်ဂျာဒုက္ခစေစခန်းကိုတွားရောက်ပြီးလူငယ်ဒုက္ခစေတွေကိုတွားရောက်တွေ့ဆုံခဲ့ပါတယ်ခင်ဗျာရိုမန်ကက်တလီခရီးယာကတင်နေဘုံတော်ကြီးတွေကြီးကြတယ်မြမကတင်နေရှာလဘူနဲ့
Glisvan Katine, Louis Antonio Tegel Doha, Ingladas Naye, Kosazaga, Runga Musli, Dokazes, Kandigu, Nayeda, Toyo, Chichu Kejawar. Nikere Tini Kuninika, Ingladas, Dokaze, Mia Sanya, Commissioner Minji, Tiake, Muhammad Abul Kalane, Twesun Kebi, Tanela Nema, Runga Dokazes, Kandigu, Toyo Kejawar. Agulu Tinsha de Kriya Badaye Gonsong be Layaude Ake Adutle Wamya Wanda Chia John Mr. Abu Kalanga Chobari Katine Nauha Kutu Falang Dukaze Sekanga Ruinga Dukaze Dwi Lumu Wendan Dwi Sedina Wendan Dwi Ne Tisu Memyang Kejabi Dukaze Kunye Ye Sonya Ne Bumbi Gu Chichu Kejawari Katine Shalvuha, Bangladeshka, Runga Dokade Sakango, Patamason Akin Yoshida TV. Please when Katine Tegelgado Bikade ni Dizembalaga Takao Yoshi Kewari. Di Adwin Singapore Nangen Jaye Wenji Gibian Balakaris Shanangale Runga Dokade Jimbu Yiha Amyan Song. Satin Soya Yame, a Yevo Kisa Chijong, Chosuvari. Tainan Yan Bengong Yuma Chimbani de Asian Nangan Jaye Wenjimia Nipele Sune Wego. Tayo Nezi Adwe